ကပါကျွန်တော် MM Daily Dog ကနေပြင်နေကြိုးပါလေကျွန်တော်အခုပြောပြမယ့်အကြောင်းကတော့ညှင်းခုချင်းပါညှင်းခုချင်းနဲ့အဖြေမရအောင်အဖြေလိုချင်အလေးရှိရမယ်အဖြေရှိရမယ် Okay ဒါနဲ့ညှင်းခုချင်းကမကောင်းလဲဆိုတော့အမေတစ်ခုထွက်လာတဲ့အခါမှာညှင်းခုချင်းကလည်းအဖြေကတော့ဟုတ်ဖတ်တော့အဲ့တော့ကျွန်တော်အဖြေတစ်ခုရအောင်လုပ်လို့ကျွန်တော်လေးချင်းဖြေချင်းအသွားပြန်ချင်းရမယ်ညှင်းခုချင်းဖြစ်ပါဘူးဟုတ်တယ်ညှင်းခုချင်းကမကြောက်ဘူးညှင်းခုချင်းကတကယ်ပြောမှသာဆင်းနေပြီဆိုရင်ကိုယ်ဆန္ဒကိုယ်ဆန္ဒအရာညှင်းခုချင်းအဖြေခုနေပေါ့ပေါ့အဲ့တော့လူတွေကညှင်းခုချင်းကိုဖြေထုတ်ခြင်းကိုပြောရပါမယ်ဥပမာဆိုလို့ရှိရင်ကျွန်တော်တို့ဖိဆက်တစ်ခုနေပြီးဖြေချာပါဘူးဒါပေမဲ့ညှင်းခုချင်းနေနေဒါသာပြည့်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဖြေတာလိုတယ်ကိုနဲ့မရနိုင်ပါဘူးအဲ့တော့ကြောင့်ကျွန်တော်တို့ဒီ၄ပါဖြေပါညှင်းခုချင်းကိုတော့ပယ်လိုက်ပါဒီဥစ္စာလက်ခံတယ်ဆိုလို့ရှိရင်ကျွန်တော်တို့ YouTube channel လေးကို support လုပ်ခဲ့ပြီးပါဒီလိုရှိရင်ကျွန်တော်ဖေးမှာလည်းအခြေလုပ်ပြီးပါနောက်ထပ်ကျွန်တော်တို့လုပ်သိမ်းပေးတာလေးကိုအကြံဉာဏ်ပေးနေတဲ့ကျွန်တော်တို့ဆက်သွယ်လာမှာဖြစ်ပါတယ်အားလုံးဒီလိုပဲ